ငလာပါရှင်ဂျန်ကွန်ခင်းတက်ကနေပြန်လဲကြိုးဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အင်ဂျာဂျီယာကဖွင့်ချလိုက်သည့်မြောက်ရီဇက်ထုပ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အေဗီလာစတေးယမှာကရင်မျိုးသားလူမျိုးရေးတက်တော်ကန်အန်အီဟာမြောက်ရီအနောက်ဘက်၃မိုင်အကွာမှာရှိတဲ့ခမာယာနေဟာခုနှစ်ဆယ့်၅ကိုတင်ပိုင်နိုင်ခဲ့ပါတယ်ကန်အန်အီဟာဆက်ချင်းဆိုတယ်လို့ပဲမြို့အဝင်ဝါမ
Logan Yane interview to date Maya, don't that Samya Aja, Kian Aliha, Yari Tamu Longo, Nidi Akama, Ting by Nanga Jemishibe, Bomuji Sachi Dui, Namezopi, Jojani Do, Neza Sound of Way, BG, Tinchomu Outwinda, Shini Geti Hu Tila Yavari. Kamaya, Nea Konesangama, Tajin Tajamia, Sokwa, Dajima, BGA, Mugo, Tainto Labi, Murima, Tabwemia, Pemelayan, Lagano, Jani, Mihu, Yola Gavari, Kamaya, Nea Konesanga, Tainpa Kesendri, BGA, Session Needed, Sikansi, Tapwe Wimia, Tamyama, Amani, Titi, Tarato, Sweep Yang, Guni, Bigger Javari, KNL, Damia, Mureto, Wingwim, Duke Dole, Yone, Tri, Ocho, Uzi Tana, Apawi, Nidi, Soya, Asao, Tukutalimia, Tainpa, Tesue, Quim, Pugehu, Dona Inne, Nisato, ကရင်တရင်ရှင်မြစ်တစ်ခုကဆိုပါတယ်၎င်းရဲ့အပြောကိုတခြားတရင်ရှင်မြစ်လေးခုကလည်းအတိပြုပေးခဲ့ပါတယ်မြရီကိုစစ်ကောင်စီလက်လွတ်လိုက်ရပြီဆိုတော့တရင်ဟာတစ်ဆယ်နှစ်ခွန်ထိုးစစ်ကြီးနောက်ပိုင်းကြီးမားသောအောင်မြင်မှုကြီးဖြစ်လာခဲ့ရပါတယ်သို့တော့အကြမ်းဖက်စစ်ကောင်စီတပ်များကမြရီနဲ့ရွှေကုတ်ကိုလေးချောင်းမှဘုံကျဲတိုက်ခိုက်ဖျက်ဆီးပစ်မိဟုချင်းချောက်လာသည့်အခါမှာတော့ online ငွေလိမ်ခံများမိုးလိုပေါက်နေတဲ့နေရာမှာဦးစီးနေတဲ့စောချစ်သူရဲ့ရာဇဝတ်မှုမကင်းသောလုပ်ငန်းများပြိုလဲရတော့မည့်အရေးကိုသိမြင်လာ၍၎င်းရဲ့အကျိုးမြတ်များအတွက်စစ်ကောင်စီအားမြရီကိုပြန်လည်တင်းယူနိုင်ရန်ခွင့်ပြုခဲ့ပါသည်အမေရိကန်ငြိမ်းချမ်းရေးအင်စတီကျူ USIB မှမြန်မာရေးတာဝန်ခံဂျင်းစန်တာဝါမှစောချစ်သူဟာနှစ်ဖက်ခွပြီးကစားနေရာမှာနောက်ဆုံးစစ်ကောင်စီဘက်ရောက်လာခဲ့ပြီးခမာယာ
ကျွမ်းကျင်သူများရဲ့အဆိုအရ၎င်းရဲ့တပ်များဟာရွာများကိုဆက်ကိုရဲ့တပ်မှုလဲဖြစ်ခဲ့ပါတယ်မြန်မာစစ်ကောင်စီနဲ့အတူနီနီကက်ကက်ရှိလာနေ၍ကရင်တိုင်းဒါတို့ရဲ့အထူးကြောက်ရွံ့ခြင်းခံရသူလဲဖြစ်ပါတယ် ကျွမ်းကျင်သူများရဲ့အဆိုအရ၎င်းရဲ့တပ်များဟာရွာများကိုမိရှို့ခြင်းစစ်ဘေးဆောင်စခန်းများအားလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခြင်းအဆရှိသည်လို့ဖြင့်စစ်တပ်ကိုအကူအညီပေးခဲ့ကြပါသည်မြရီမှာအမန်တကယ်အောင်ပွဲခံသွားခဲ့သူဟာစောချစ်သူဖြစ်ပြီး၎င်းရဲ့ရာစုမှုနဲ့မကင်းတဲ့လုပ်ငန်းများဆက်၍ထိန်းသိမ်းထားနိုင်သည်ကထိန်းထားနိုင်သည်သာမကနေမြေများကိုပင်တိုး၍ထိန်းချုပ်လာနိုင်သည်ဟုဂျေ
ကျွန်တော်တို့ကတော့ဒီနေ့ကိုအဓိကပြုလုပ်ထားတဲ့ကာစီနိုအဆောက်အအုံငါးခုအားထိုင်းဘက်ချမ်းမှရှင်းလင်းပြသစွာတွေ့မြင်နေရပါတယ်။တစ်ဆယ်နှစ်ခွန်စစ်စင်ရေးအတွင်းရာဇဝတ်ကိုင်းများသည့်ထိုဒေသတို့ပြောင်းရွှေ့ဝင်ရောက်လာကြမှုနဲ့တူအွန်လိုင်းဝင်လင်ကိုင်းများဒါဇင်ပေါင်းများစွာထပ်ပေါ်လာခဲ့ပါတယ်။ ဒီအားနှစ်ပေါင်း15နှစ်ကြာလည်လာနေတဲ့ကင်ဂျောလဲမှပီဂျီအားအဓိကနေရာမှာပါဝင်လာခဲ့ကြခြင်းမရှိဟုတုတ်တေတီများကတုံ့တက်ခဲ့ကြပါတယ်။မြန်မာရေးအားနှစ်ပေါင်း15နှစ်ကြာလည်လာနေတဲ့ကင်ဂျောလဲမှပီဂျီအားအဓိကနေရာမှာပါဝင်ခဲ့ခြင်းမရှိတော့လဲ၎င်းတို့ကြောင့်အခြေအနေများပြောင်းလဲသွားခဲ့ရတယ်လို့ပြောခဲ့ပါတယ်။ ထိုနေသားမှာမြေတို့မြေပုံဆက်ဖြစ်ခဲ့သည်ကိုအတိအကျမပြောနိုင်တော့လဲဖြစ်နိုင်ခြေအရှိဆုံးသီအိုရီနှစ်ရက်ထွက်ပေါ်လာခဲ့ပါတယ်။ပထမသီအိုရီဟာစောချစ်သူမှနှစ်ဖက်ခွကစားလာခဲ့ပြီး၎င်းတို့အကျိုးမြတ်အများဆုံးရနိုင်အောင်ဆွဲထုတ်ယူနိုင်ခဲ့ပါတယ်။နှစ်ဖက်စလုံးကလည်း၎င်းအားလိုအပ်နေသဖြင့်တောင်းဆိုလာသည့်အာမခံချက်မျိုးကိုပေးရဖို့ဖြစ်လာပါတယ်။နောက်ထပ်သီအိုရီတစ်ခုဟာဘီဂ
တချို့တပ်မှုများကစစ်ဗိုလ်ချုပ်များပေါ်ဆက်၍တစ္ဆာခံလိုကြပြီးတချို့ကကေအန်အယ်ကိုထောက်ခံအားပေးရန်လိုလိုလားလားရှိလာကြပါတယ်ထို့နောက်ဖက်ကြာစောချစ်သူဟာမြေတီဘက်ကရက်ခဲတီဆိုသည်ကိုမသိကွယ်လာတော့လေ၎င်းရဲ့ကိုကြီးကိုတာအကျိုးစီးပွားကိုပံ့ပိုးနိုင်မည်ဘက်သို့ရိမ့်မိတာဖြစ်သည်ဟုကင်ဂျောလက်ကဆိုပါတယ်၎င်းမှလက်ရှိမှာမြောက်ရီယာစစ်ကောင်စီအပြေအဝထိန်းချုပ်နိုင်မည်အခြေအနေရောက်
မြန်မာစစ်တပ်ဘက်မှလည်းစစ်ကူများထိတိယောက်ယောက်ပို့ပေးနိုင်ခြင်းမရှိသေး၍မြရီယာလုံးဝပြန်လည်တင်းယူနိုင်ပြီဟုပြောလို့မရသေးဟုမှတ်ချက်ချခဲ့ပါသည်။ဘန်ကောက်ခြေဆိုင်အာရှလူခွင့်ရေးအဖွဲ့လက်ထောက်ညွှန်ကြားမှုဖီရောပက်ဆန်မှစောချေသူဟာတရုတ်လူစုကိုင်းများတွင်လူမိုက်လုပ်ပေးနေသူဖြစ်ပြီးကရင်ပြည်နယ်တွင်ဥပဒေစိုးမိုးရေးကောင်းမွန်သောအုပ်ချုပ်ရေးများဖြစ်ပေါ်ရင်းနှင့်လူခွင့်
တည်တည်တတတွေ့မြင်နေရသည်ဟုအေဂျာဂျီယာမှရေးသားထားပါသည်။ယခုကရိုးသားတဲ့ကရင်လူမျိုးတို့နေထိုင်ရာနေမြေဟာရာစုခိုင်းများခြေချင်းလျာအရက်ဖြစ်လာသည်ကိုစိတ်မကောင်းဝေရာတွေ့မြင်နေရတယ်လို့ကရင်အမျိုးသမီးရေးရာတက်ကြွလှူရှာသူခေါင်းဆောင်မှပြောပြခဲ့ပါသည်။ကရင်တိုင်းဒေသအားလုံးရဲ့စိတ်ထဲမှာလည်းထိုအတိုင်းမင်ခံယူထားပြီးအန္တရာယ်ဖြစ်မည်ကိုစိုးရိမ်နေကြ၍သာထုံမပြောကြခြင်းဖြစ်တယ်လို့ဆိုပါသည်။စစ်ဘုံကြုံများကမြဝရီကိုပြန်လည်ထိန်းချုပ်ရန်အစွမ်းကုန်စ조사နေပြီးတပ်မ17445နဲ့80ခွန်မှတပ်များအားရသလောက်ထုံနှုတ်စုစည်းပြီးနိုင်ငံတော်အစ်စ်အောင်စီအားစစ်စင်ရေးဆိုကဆင်နွှဲလာပြီးအင်အား2000ခန့်ရှိတပ်များဟာမြဝရီသို့ခြိတက်နေစေဖြစ်တယ်လို့အင်ဂျာဂျီယာမှရေးသားထားပါတယ်။မိမိအမြင်အရဆိုလျင်စောချစ်သူရဲ့သွေးကြောင်ခဲ့မှုကြောင့်၎င်းတို့ကမ္ဘာအလယ်မှာအရှက်တကွဲဖြစ်သွားကြရတဲ့အရေးကိုစစ်ကောင်းဆောင်များကမြည်တို့မြေပြစ်နိုင်ကြမည်မဟုတ်မြဝရီဟာပြန်၍ရခဲ့သည့်တိုင်ပုံနေမြဲချားနေမြဲထားမြောက်လူခွင့်ရဲ့အဖွဲ့များကပဲကင်းစာယောဂါဆိုကြီးဟုကင်မွန်တက်လာပြီးဖြစ်သောစောချစ်သူအားလည်းအခွင့်သာသည့်နှင့်ရှင်းထုတ်ကနာမည်ပြတ်မရှိသေးသူများနှင့်အစားထိုးတော်မူသည်ဖြစ်ပါသည်။၎င်းအနေဖြင့်စစ်ကောင်စီလက်အောက်မှထိုအတိုင်းအလုံးထည်မပြတ်ဆက်နေရရမည်ဟုတွေးနေမည်ဆိုလျင်ကလေးကလာအတွေးမျိုးသာဖြစ်ပေလိမ့်မည်။ဒီသူတို့၏ခုခံတွန်းလှန်စစ်မုတ်ချအောင်ရမည်။ဆက်လက်တင်ဆက်ပေးမည့်တင်ပြအကြောင်းကတော့စင်မြူကျွန်းနဲ့ဆလင်းမအုပ်ကြီးများနှုတ်ထွက်ခဲ့တော့လေစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လုပ်နေရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းစီဖြူကျွန်းနဲ့ဆလင်းကျုံမြို့နယ်မှာစစ်ကောင်စီကအုပ်ချုပ်ရေးမှူး6ဦးထက်မနည်းနှုတ်ထွက်ခဲ့တော့လေစစ်ကောင်စီကလက်ခံခြင်းမရှိ၍ဆက်လက်လုပ်ကိုင်နေရကြောင်းဒေသခံများရဲ့ပြောကြားချက်အရသိရပါတယ်။ AB 19ရက်ကမကွေးတိုင်းဆလင်းမြို့နယ်စင်ဖြူကျွန်းမြို့မှာရှိတဲ့အမတ်တိခြေရွာအုပ်စုအုတ်ချွေမှုဦးကျော်ကျော်စင်အမတ်နှစ်ခြေရွာအုပ်စုအုတ်ချွေမှုဦးနေလင်းအမတ်သုံးခြေရွာအုပ်စုအုတ်ချွေမှုဦးကျော်ခိုင်နဲ့စုံကုန်းခြေရွာအုပ်စုအုတ်ချွေမှုမျိုးမြင့်စိုးတို့ကတရက်တည်းနှုတ်ထွက်ခဲ့ပါတယ်။ဧပြီလ22ရက်မှာလည်းစနေမျိုးနဲ့တမင်းကင်းခြေရွာနဲ့ပန်းတော်ခြေရွာအုတ်ချွေမှုများလည်းတာဝန်မှနှုတ်ထွက်ကြောင်းမျိုးနယ်ထွေထွေအုတ်ချွေမှုထံစတင်ထားတယ်လို့ဒေသခံများကပြောပါတယ်။သို့သောအဆိုပါနှုတ်ထွက်မှုများကိုစစ်ကောင်စီကလက်ခံခြင်းမရှိ၍အဆိုပါအုပ်ကြီးများဆက်လက်တာဝန်ယူနေရတယ်လို့ဒေသခံများရဲ့ပြောကြားချက်အရသိရှိရပါတယ်။